အခုအထူးစီစဉ်ကိုတင်ဆက်ပေးသွားပါမယ်ပြီးခဲ့တဲ့သတင်းပတ်မှာတင်ပြခဲ့သလိုပဲဒဝယ်ရီနဲ့စီမံကိန်းနဲ့စီးပွားရေးဆောင်ဟာစီမံကိန်းအတိုင်းအတိအကျအကောင့်ထဲဖော်နိုင်မယ်ဆိုရင်တော့ဒေသအတွက်သာမကဘဲတိုင်းပြည်အတွက်ပါအကျိုးဖြစ်ထွန်းစေမယ့်စီမံကိန်းဖြစ်ပါတယ်ဒါပေမဲ့ပွင့်လင်းမြင်သာမှုမရှိတဲ့အပိုင်းတွေတွေ့နေရတာကြောင့်လက်တွေမှာရည်မှန်းထားတဲ့အတိုင်းဖြစ်လာပါမလားဆိုတဲ့အပေါ်တက်ကြွလှုပ်ရှားသူတွေနဲ့ဒေသခံတွေအကြားစိုးရိမ်မှုတွေထွက်ပေါ်နေတာပါသူတို့စိုးရိမ်မှုတွေကဘယ်လောက်လက်တွေ့ကြပါသလဲတဝယ်ရည်နဲ့စီမံကိန်းနဲ့အထူးစီးပွားရေးဆောင်အပိုင်းနှစ်အထူးစီစဉ်ကို VOA ရန်ကုန်ဝိုင်းတော်သားတွေရိုက်ကူးပြီးကိုဇော်ဝင်းလိုင်ကစီစဉ်တင်ဆက်ထားပါတယ်ပြည်ပမှာရောက်နေကြတဲ့မြန်မာနိုင်ငံသားအလုပ်သမားတွေပြည်တော်ပြန်ပြီးအလုပ်လုပ်နိုင်ကြဖို့နဲ့ဒေသဖွံ့ဖြိုးရေးအတွက်ရည်ရွယ်ပြီးဒီတဝယ်ရင်းနဲ့စီမံကိန်းကိုဇုံအလိုက်ခွဲပြီးလှုပ်ဆောင်ဖို့စီစဉ်ခဲ့တာဖြစ်ကြောင်းစီမံကိန်းစတင်ကြတဲ့ကအတွင်းကြကြအထုလေးလာနေသူလည်းဖြစ်ဒေသခံတဦးလည်းဖြစ်တဲ့ကိုလေးလွင်ကပြောပါတယ်တကယ်နဲ့တဲပဲဗျ ABCD ပေါ့စလုပ်မယ်အဲ့ဒီထဲမှာဒါ SME ကိုအဓိကလုပ်မယ်ပေါ့အဲ့တော့ကျွန်တော်တဝယ်တွေပမာတွေပေါ့ထိုင်းမှာရောက်နေတဲ့ကျွန်တော်တို့ဆွေမျိုးတွေကျွန်တော်တို့ညီကိုတွေအိမ်တော်ပြန်ဖို့အတွက်စီမံကိန်းဆိုတဲ့ပုံစံမျိုးနဲ့လူကြီးတွေကစံထားနဲ့စေတနာနဲ့လှုပ်ပေးတာအဲ့ဒီလူပေါင်း6000 8000အလုပ်ရမယ်ပေါ့အဲ့ဒါတော့ရလားအဆင်ပြေလား OK တယ်ဆိုမှမင်းတို့ဆက်လို့ now phase 2 phase 3ကိုဆက်လို့ကြလို့ပြောခဲ့တယ်အရင်ကလိုမျိုးတကယ်နဲ့တဲမဟုတ်တော့အဲဆိုတော့ဒီထဲမှာဂါကိုလုတ်ပြလိုက်တာနဲ့ကို SME ဆိုတော့ကျွန်တော်တို့ဒီက scale labor ဖြစ်နေတဲ့ဒီဒေသခံတွေကရေလုံငန်းတွေကျွန်တော်တို့ဒီနနတိဘူးတွေကြက်မောက်ယူဘူးတွေဘာတွေညာတွေသူတို့လုပ်နေတဲ့အလုပ်လေးတွေနဲ့တူတဲ့အလုပ်မျိုးလေးတွေကိုပဲဒီမှာဆက်လို့ရင်ဒီကလူတွေကကျွန်တော်တို့ labor intensive ဖြစ်တာပေါ့အလုတ်ကန်ရရှိကြမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအလူတွေဘဝလူနေထိုင်မှုတွေထူးထူးထောင်ဖြစ်လာမယ်ဆိုတော့ရည်ရွယ်ချက်စေတနာနဲ့အဲ့ဒါကိုအရင်လုပ်ပါလို့ပြောခြင်းပါလူကြီးတွေကခွင့်ပြုတာစောက်လဲစောက်ကြည့်မယ်ပြီးတော့သူတို့နဲ့သူကဘာတပြန်ကြတဲ့ပြန်ပေါ့အထေးအနေအထိန်ထိန်လုပ်ပြီးတော့လွှတ်ကြည့်မယ်ပေါ့အဲ့ဒါအောင်မြင်လာပြီး OK တယ်ဒီတပည့်သားတွေကိုဒေသအလူတွေအလုပ်ရတယ်စင်ပြေတယ်ဘာသာဝင်ကြည့်တိကဲမှုတွေကင်တွဲနိုင်နေလဲဆိုရင်သူက BC အဲ့လိုမျိုး1 2 Facebook Facebook Step 1 as well ဒါပေမဲ့ပြည်ပမှာရောက်နေကြတဲ့မြန်မာအလုပ်သမားတွေပြန်လာရေးအတွက်ပြည်ထဲမှာလှုပ်ဆောင်မဲ့စီမံကိန်းတွေကနေရရှိမဲ့အကျိုးခံစား권တွေဟာဆွတ်ဆောင်မှုမရှိဘူးဖြစ်နေတယ်လို့သူကထောက်ပြပါတယ်အဲ့ဒီကပြန်လာစေခြင်းနဲ့ကိုလူမျိုးတွေကိုဒေသပြန်လာစေခြင်းနဲ့ဆိုရင်ချစ်ချင်းလေးပဲယူရရမှာအခုဘတ်300ကျော်ရတယ်လေအနည်းဆုံးအဲ့တော့ဒါနဲ့ထိုက်တန်နဲ့ဒါနဲ့တူညီတဲ့ငွေဒီမှာဒီနေ့ပေးနိုင်ရင်ဒီလူတွေပြန်လာမှာပဲဒါမဲ့ခုနကလိုမျိုးလောက်ခလာစားကွာချားနေတယ်ရောင်းနေနေတယ်ဆိုရင်တော့ဘယ်လိုနည်းနဲ့မှပြတ်မလာဘူးဘာလို့လဲဆိုတော့လူတွေကသူနာပွားလောက်ရတယ်ဆိုတာကိုယ်စီမှာအဲ့လိုအခွင့်အရေးအဲ့လိုပမာဏမရလို့သွားလောက်တာတူရင်ချက်ချင်းပြန်လာတယ်မတူရတော့နည်းနည်းတော့ပြန်တယ်ဘယ်သူမှဆိုကိုယ့်အိမ်ကိုပြန်ညင်ကြတာပဲဟိုမှာခုနကပြောသလိုခုကျွန်တော်တို့42ကျောက်လောက်ဖြစ်နေတယ်လေဗာဈေးက300 level တွေ1000ကျော်ဖြစ်သွားပြီကျွန်တော်တို့ဒီမှာကျတော့ကာကြီးတစ်စင်းမောင်းနေတဲ့လူတောင်မှယောက်ျားတယောက်တောင်မှ overtime တွေပိုင်းနဲ့မှအရင်ရွာ4000ကျော်လေးပဲရွာတနေ့အဲ့လိုမျိုးလေး4000 5000နဲ့မကိုက်ဘူးပေါ့လေအဓိကအလုတ်ချင်းတူရင်မတက်ရင်မပေးနဲ့မလုတ်ရင်လည်းမပေးပါနဲ့ကျွန်တော်တို့ဒီဒွေသားတွေကျွန်တော်ဗမာတွေတူတယ်အလုတ်ချင်းတူတယ်အတက်ချင်းတူတယ်ဆိုရင်တော့ဒီအခွင့်အရေးချင်းရရှိချင်းတူအောင်ဒါလေးကိုအရင်ပြင်ဖို့လိုတယ်ထင်တယ်ကျွန်တော်တို့အဲ့ဒါလေးလုတ်ပေးလိုက်ရင်ကျွန်တော်စီရလူတွေဘယ်ဖို့မောင်းနိုင်တဲ့လူရှိတယ်ပြင်နိုင်တဲ့လူတွေရှိအကုန်လုံးနိုင်တဲ့လူတွေအကုန်လုံးရှိတယ်အရင်ကသွားပြီးတော့သူများစီမှာသွားနေလုတ်ထိုင်ကင်လာလဲအတွက်အတွေ့အကြုံတွေပညာတွေကရပြီးသားဖြစ်သွားပြီ။ပညာလည်းလုပ်တတ်တယ်အခွင့်လုပ်တတ်တယ်ပြလိုက်ရင်ရပြီ။ခေပညာကမတတ်တာနေတယ်သူတို့ကလက်တွေ့လုံနိုင်တယ်။အခွင့်လုံနိုင်တယ်။အဲ့တော့အခွင့်အရေးကြတော့မတူတော့ခါကြတော့အနေအစားအချောင်တဲ့နေရာအခွင့်အရေးရတဲ့နေရာပဲမသွားကျင်မဲနဲ့သွားကြရတာ။အဲ့တော့ဒီကိစ္စကိုဒီကိစ္စကြီးကိုဖြေရှင်းကျင်နေဆိုရင်တော့ဒါတွေကိုအရင်ညှိဖို့လိုတယ်ကျွန်တော်အမြင်ရတာ။တကယ်တော့စီမံကိန်းအစပိုင်းမှာဆောက်လုပ်ရေးလုပ်ငန်းတွေအတွက်အီတလီယန်ထိုင်းကုမ္ပဏီကဒေသခံတချို့ကိုအလုပ်ခန့်ခဲ့တာကြောင့်ကိုစောမြင့်လိုဒေသခံတွေຢາຍີອະລົກຢາກແກ່ຜູ້ບາເດເອຍາຂາຍແລະຂໍໃຫ້ແດ່ບໍ່ລောက်ປີ້ແລະໂຕຕະນີ້ຕະນີ້ອັນນີ້ວ່າງາທອງງາວ່າຕະນີ້ງາຄູຊໍມຽອະລົກໄດ້ລະອະລົກໄດ້ແຈນໍອໍບໍ່ລောက်ລောက်ລຸແລະລະແນ່ແນ່ຈິດຈໍຕັ້ງໄດ້ລະແຕ່ວ່າຈົນນີ້ໄປມາເນາະຕ້ອງລີລາລောက်ໄວ້ແຕ່ວ່າຍາກໄປປຶ້ງວ່າແດ່ຫໍບໍ່ວ່າມາອີ່ນີ້ຊິແດ່ຫໍລະຊິມາກິນອີ່ນີ້ເອີ້ອີ່ມາຍາຊົງຊົງແດ່ລະอ๋ออัญญาส่งตัวแล้วล่ะเอออ๋ออะเนเน่ณีเฟเดอร์เนี่ยเสร็จปีแล้วป่ะอ๋อไอ้มาตั้วอยู่ป่ะป่ะญาติเออไอ้ไลจิชูนี่แหละป่ะไอ้เหล่านี้พี่อย่างเราจิชูเล็กๆไล่ๆอ่ะป่ะだแม้กูได้จิได้หลูวันนั้นสอชี้ได้เลยแต่แม้กูได้จิชิงปีแล้วไม่อยากอยู่ป่ะไอ้เหล่านี้ป่ะสออนุติเพชรมาตรุอลุขันเนาะ
ဘလိုပညာရှင်တွေတို့ဘာနေသေးလားဘာဖြစ်ရမယ်ဘာတတ်ရမယ်ညာတတ်ရမယ်အဲ့ဒါဟိနဘွေရတဲ့လူတွေကြတော့လဲရင်ခိုင်းကြီးမှာမလဲကျွန်တော်တို့ကခွဲတချေတနာမရတဲ့ဆိုတော့လောက်ကြနေအဲ့တော့ပြင်လောက်လို့ပဲပေါ့ဘယ်စီမံကိန်းမဲ့ဖြစ်ဖြစ်မြန်မာနိုင်ငံရဲ့လက်ရှိဒီဇယ်ရင်းနှီးမြှုပ်နှံမှုဆိုင်ရာဥပဒေတွေနဲ့အညီလှုပ်ဆောင်မယ်ဆိုရင်အခုလိုလွှဲမစရာအကြောင်းမရှိဘူးလို့88ပွင့်လင်းလူအဖွဲ့အစည်းကဥအောင်နိုင်ဦးကတုံ့တက်ပြောဆိုပါတယ်ဘလူစီမံကိန်းမျိုးမဲ့ဖြစ်ဖြစ်ကျွန်တော်ပြောတာကနံပါတ်1အချက်ဘမပြမထုတ်ထားတဲ့ဥပဒေရှိတယ်ဥပဒေနဲ့အညီလှုပ်ပါလို့ကျွန်တော်တို့ကပြောခြင်းတယ်ဟုတ်ပြီဥပဒေနဲ့အညီလှုပ်ပါဆိုရင်ဆိုဘာဖြစ်လို့ပြောလဲဆိုတော့ကျွန်တော်တို့တည်တော်စီမံကိန်းတော်တော်များများနဲ့ဟာလက်ရှိပြဋ္ဌာန်းထားတဲ့ရင်းနှီးမြှုပ်နှံမှုဥပဒေတွေနဲ့မညီတာတွေကိုကျွန်တော်တို့အများကြီးတွေ့နေရတကယ်လို့ရင်းနှီးမြှုပ်နှံမှုဥပဒေနဲ့အညီလုံနိုင်မယ်ဆိုရင်ကောဆိုဟုတ်ကဲ့အညီလုံနိုင်မယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်အနေနဲ့ဝင်ငွေရမယ်တိုင်းပြည်အနေနဲ့အကျိုးရှိအောင်တင်မကောက်ဘူးဒေသခံပြည်သူတွေပါအကျိုးရှိနိုင်မယ်စီမံကိန်းတွေဖြစ်လိမ့်မယ်စီမံကိန်းစတင်တဲ့2008ခုနှစ်ကစလို့လယ်ယာမြေသိမ်းဆည်းမှုတွေရှိခဲ့တာနဲ့တဘာဝပတ်ဝန်းကျင်ထိခိုက်နစ်နာမှုရှိလာနိုင်တဲ့အပေါ်စိုးရိမ်မှုတွေထွက်ပေါ်ခဲ့တာကြောင့်ဝေဖန်မှုတွေအမျိုးမျိုးရှိခဲ့တာပါဒါပေမဲ့လည်းအရင်အစိုးရကဘလောက်ပဲအစီအငော်မတည့်တာတွေလုပ်ခဲ့လုပ်ခဲ့နောင်တက်လာတဲ့အစိုးရကပြည်သူတွေထိခိုက်နစ်နာမှုနည်းအောင်လုပ်ပေးရမယ်တာဝန်ရှိတယ်လို့တနင်္သာရီတိုင်း Human Rights Watch လူအခွင့်အရေးစောင့်ကြည့်အဖွဲ့ဝင်ကိုတန်းဝင်းကလည်းပြောပါတယ်လယ်သမားတွေကမယုံစားဘူးအစီအရော်ဈေးပေါ်ပေါ်နဲ့သူတို့ယူခဲ့ပြီပါပြီအခုမှလာပြီးတော့ဈေးပူတောင်းခြင်းနဲ့ဆိုတာမျိုးပေါ့ကွာတကယ်ကမယူစားခဲ့တာလယ်စင်မာတို့အရင်မဟုတ်ဘူးမြေယာဆွရှုံးနေတဲ့လူတွေအရင်မဟုတ်ဘူးမြေယာကိုလာပြီးတော့နေချက်တဲ့လူတွေကအရင်မယူစားခဲ့တာအဲနောက်တစ်ခုနောက်ဆွေရတက်လက်တက်လာကြတော့ရင်းနှီးစိကဆက်လုပ်တယ်အဲ့လိုပဲမယူမသားနဲ့ဖြစ်တယ်အများကြီးနင်းလာကြတယ်ရော်ကြီးသေးဆိုဗျာတော်တော်လေးမညီမြဘူးကျွန်တော်ဆိုလိုတာပရင်တီးတီးချာချာကျွန်တော်တို့ flat ဖြစ်အောင်မချပြခဲ့ဘူးပဲလေမင်းသားမူအာနေခဲ့တယ်ဒါကြောင့်ပြဿနာမျိုးစုတက်တယ်ကဲအခုဆိုရပြည်သူလူထုဆိုရကောင်းတဲ့ပေါ်တော့မယ်ကျွန်တော်တို့ကရင်းနှီးစိတ်ကံကိုလူကျင်ကြတဲ့လူတွေရှိတယ်တော်တော်များများတမျိုးလူကတော့ဒေသခံဆိုတာဒေသဖို့ပြုတ်တဲ့မျိုးဘယ်သူမှမစလူကျင်ကြတာဗျကျွန်တော်တို့ပြောနေတဲ့ပြောစုချက်တွေစီဒေသဖို့ပြုတ်တိုးတက်ရေးကိုကက်ွက်နေတာမဟုတ်ဘူးဘယ်လိုဖို့ပြုတ်တိုးတက်မလဲဘယ်လောက်ထိဖို့ပြုတ်တိုးတက်မလဲဘယ်သူတွေခံစားဝါမလဲဘယ်လောက်ထိရည်ရှိခံမလဲပေါ့နောက်တစ်ခုအစိုးကျတွေကဘာတွေလဲဘယ်လိုကာကွယ်ဖို့ဘယ်လိုကုစားဖို့ကြိုးစားလာလဲကျွန်တော်ပြောနေတာအစိုးစိုးချက်စီအရှိမရှိခဲ့တဲ့နင့်နာခဲ့တဲ့လူတွေကိုပြန်မကုစားဘဲနဲ့အရှိမဖြစ်ခဲ့တဲ့အမိုက်ပုံကြီးကိုဒီလိုပစ်ထားပြီးကလကာချပြီးတော့အဲ့ဒီအနတ်ဆိုးတွေနဲ့ပဲအဲ့ဒီပြဿနာတွေနဲ့ပဲရှစ်ဆက်ဒါတွေဘေးချစ်ထားလိုက်သွားလိုက်မယ်ဆိုတော့ကျွန်တော်တို့ကတကယ်ကအဲ့ဒီလိုမျိုးမဖြစ်သင့်ဘူးဗျအစိုးရဆိုရအစိုးရတကြက်ပဲရှိတယ်ဗျလူတွေကထင်နေလို့သာအထူးသူတွေပြောင်းသွားကြတယ်ကျွန်တော်အစိုးရသိလို့ခေါ်တယ်အစိုးရဆိုတခုပဲရှိရမယ်ပြည်သူလူထုလေးစားရတဲ့အစိုးရဆိုတခုပဲရှိရမယ်ဗျဘယ်သူပြောင်းပြောင်းအစိုးရဖြစ်လာရင်ပြည်သူလူထုရဲ့တာဝန်ထမ်းရမှာပေါ့အရှိရလူမထမ်းခဲ့လို့ငါတို့မထမ်းနိုင်ဘူးဆိုရင်ရှင်းတယ်အစိုးရမလုပ်ဘူးပဲဒါကြောင့်လဲ NLD အစိုးရအနေနဲ့ရွေးကောက်ပွဲကာလကပေးထားတဲ့ဂရုတွေအတိုင်းလက်တွေ့မှာအကောင့်ထဲပေါ်ဖို့လိုတယ်ဆိုတာကိုဦးအောင်နိုင်ဦးကထောက်ပြပါတယ်လူထုခေါင်းဆောင်ဒေါက်တာစုကြည်ရဲ့စကားသည်ကျွန်တော်တို့နားလည်တာနိုင်ငံတော်အစိုးရရဲ့မူဝါဒပဲဖြစ်တယ်ဟုတ်တယ်သူကခေါင်းဆောင်ဖြစ်နေတယ်သူကခေါင်းဆောင်ဖြစ်နေတယ်အဲ့တော့သူ့စကားအတိုင်းကျွန်တော်တို့လိုက်လို့ရမှာဒါသိချတယ်ဘာဖြစ်လို့လဲဆိုတော့သူပြည်သူနဲ့အတူလို့ကျွန်တော်တို့ပြောထားတယ်ဟုတ်ပြီဥပဒေတရားပဲဖြစ်ဖြစ်စီမံကိန်းတစ်ခုပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူအပေါ်ဘလောက်ကြိုးရှိလဲဒါကျွန်တော်တို့ပထမဦးဆုံးစဉ်းစားမှာကိစ္စနောက်တစ်ခုကနိုင်ငံတော်အတွက်ဘလောက်အကျိုးရှိမလဲဆိုတဲ့ကိစ္စဒီစီမံကိန်းမှာအဓိကနှင်နာသူတွေကတော့မလေးနဲ့ဦးအေးရွှေလိုဒေသခံရွာသားတွေဖြစ်ပါတယ်အဲဆံပြေလက်ဆံပြေမျိုးဝနာဆက်ရအနေဆုံးအောင်ပါလားဆံပြေဘက်နဲ့ပြေဘက်လိုင်းနေပြီးတော့လို့ဘယ်လိုစိတ်ကူးထားလဲရသလောက်နေမယ်အဲ့လိုလားအဲဒီမှာနေလို့မရဘူးမှာသွားနေမှာတော့တမနေမြဘက်နဲ့တဲ့ရင်ရုံးရချက်မှတော့ဝယ်ပါနဲ့ပတ်စံရှိလားပတ်စံရှိရဟုတ်လားဆုထားတာပေါ့ဆုထားသူတို့ယောတာဆုစုပေါင်းဘလောက်ရလဲတေကကို7သိန်းတေကမွားချင်းကြောင်ဝါရပိတ်ကနေလာခြင်းညင်ဘယ်နေအဲပြောင်းလာပြောင်းပြောင်းလာနေလာခြင်းညင်ပဲအော်နေလာခြင်းပြည်တယ်ကဲဘယ်နေဘယ်နေအေကလောက်ပါပါလဲသူတို့သိနေတယ်ကြောင်ဝါမှာတေကလောပဲရှင်တေကလောက်ရှင်ရှင်ကျွန်နဲ့
ကျွန်တဲ့လူတွေကြတော့ဟိုသူတို့လည်းအဲ့လိုပဲဆက်သေးမရတာအဲ့လိုပဲတချို့အများကြီးရတယ်ဆိုသူအများကြီးရကရွက်ကြီးတွေရလဲနဲ့နှာကြီးတွေချနေတယ်ကျွန်မကမှချမယ်ပေါ့သေးပဲကိုချအားမှကြံရသေးဆိုစားဖို့တောင်းဖို့ကြတာခက်တာပေါ့ခါရှင်ဟုတ်တော့တော့အဲ့တော့ဆန်တို့ဘာလို့ကြဘလို့ပဲအဲတော့တော့မဝတော့ဒီမဝရတော့ဝကြရငွေငွေရပြရရငွေငွေမရှိတို့လေးတို့အတီတွေကဒီကနေပြီးတော့ဘလို့ခြံသိမ်းခံရတဲ့လူတွေကနိုင်ငံခြားထွက်သွားတဲ့လူတွေရောရှိလားရှင်းစမ်းပြပါစမ်းပြထိုင်ထိုင်ထိုင်အများကြီးရှိလားမရဘူးလေဟုတ်မလေးနဲ့ခင်မွန်းဖြစ်သူဦးအေးရွှေတို့ဟာစီမံကိန်းကြောင့်နေရရွှေ့ပြောင်းပေးရတဲ့ဒေသခံတွေအတွက်အီတလီယန်ထိုင်းဒီဗလော့ပ်မန့်ကုမ္ပဏီကစောက်ပေးထားတဲ့အင်ယာသစ်မှာရွှေ့ပြောင်းနေထိုင်တဲ့တဦးတည်းသောမိသားစုလည်းဖြစ်ပါတယ်။အင်ယာသစ်စောက်ပြီးကသားကသူတို့နဲ့အတူတခြားရွာသားတွေပါပြောင်းရွှေ့နေထိုင်ကြပေမဲ့အဲ့ဒီနေရာမှာလုတ်ကင်စားတောက်ဖို့အဆင်မပြေတာအပါအဝင်တခြားအကြောင်းအကျောင်းတွေကြောင့်ကျန်တဲ့သူတွေအလုံးကအိမ်သစ်တွေကိုပြစ်ပယ်ပြီးတခြားနေရာမှာပြောင်းနေကြတာပါ။မလင်းနဲ့ကိုအေးရွှေတို့ဟာလည်းအခုသူတို့နေတဲ့အိမ်အတွက်ပိုင်ဆိုင်ကြောင်းပြနိုင်တဲ့စာရွက်စာတမ်းအထောက်အထားကုမ္ပဏီဘက်ကထုတ်ပေးမှထားတာကြောင့်ဒီအင်ကိုသူတို့တရားဝင်ပိုင်ဆိုင်နေဆိုတာကိုပြောဖို့ခက်နေပါတယ်။ဒါကြောင့်လဲသူတို့အနေနဲ့ဒီနေရာကနေအခြေမရွေးပြောင်းသွားရနိုင်တယ်ဆိုတဲ့တန်တရားနဲ့နေထိုင်နေကြရတာပါ။မလေးနဲ့ကိုအေးရွှေတို့လိုနေရမပြောင်းကြရပေမဲ့သူတို့အလဲဘယ်တော့ရောက်လာမလဲဆိုတဲ့စိုးရိမ်မှုတွေရွာသားတွေအကြမ်းမှရှိနေကြအောင်မရင်ကြီးရွာသူကြီးဦးကျော်အောင်ကလည်းပြောပါတယ်။နော်ရင်နာစီကန်းကဖြေလောက်မယ်ဆိုရင်တော့အခုကျွန်တော်တို့လိုအားနေတဲ့နေရာလေသာလေးတွေကိုသူတို့မှသူတို့ဟိုဘယ်လိုပြောမလဲသူတို့ဟိုပေါ်လိုဂျီလေးတွေပါလေဆွဲထားတဲ့ဟာတွေကိုပြန်လုံလို့မရတော့ဘူးဆိုရင်တော့စွရင်စရာတော့ရှိတော့ဗောအနာပိုင်းနေအနေနဲ့စီမံကိန်းတွေကိုစတင်မယ်ဆိုရင်ဒေသခံတွေကိုအရင်တိုင်ပင်သင့်တယ်လို့လဲတကြီးဦးအောင်ကျော်ကပြောပါတယ်ကျွန်တော်လိုချင်တာဘလုံးမဟုတ်လေဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ရွာအောက်စုနိတဝိုင်ရွာလူတွေနေပေါ့နော်ဒီရွာလူတွေနေအဲ့တော့တိုင်ပင်ဆွေးနွေးပြီးတော့ဒီရွာနေမှာဘယ်နေဘယ်နေရပြေးပါဘယ်နေဘယ်နေယူမယ်အဲ့ဒါကျွန်းလေးတွေကိုတော့ပြောစီချင်တာဗောနော်အခုကတော့သူတို့လောက်ထားတဲ့ဟာတော့ကိုတော့မသိဘာမှမသိရဘူးလေအဲ့ဒါလေးတွေရှိတယ်တနင်္သာရီတိုင်းလူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကကိုတန်းဝင်းကလည်းဒေသခံတွေနဲ့တွေ့ဆုံဆွေးနွေးတာမျိုးရှိတဲ့ ਨੇ ဆိုတဲ့သဘောထားရှိသူဖြစ်ပါတယ်ဘယ်လိုပူးပေါင်းလုပ်ကြမလဲပေါ့ကျွန်တော်တို့ပြည်သူလူထုခေါ်စီခြင်း ਨੇ ပြည်သူလူထုကိုမျှော်လင့်တဲ့ခြင်း ਨੇ ပရန်တွေချပြမယ်တချို့ကထင်နေပြပြည်သူလူထုပါလာရှုပ်တယ်ပေါ့နော်ဒါမဲ့ဒါကိုလည်းစိတ်ရှိနေကျွန်တော်တို့နားထောင်ပေးသေးတယ်ပြည်သူလူထုလည်းအရင်ကဖြစ်ခဲ့တဲ့ပြဿနာမှာပွင့်လင်းမင်းသားမှုအားနည်းခဲ့လို့ဒီနေ့ဒီချိန်မှာပွင့်လင်းမင်းသားဆိုတာလောက်ပါပွင့်လင်းမင်းသားဆိုတာပူပေါင်းပါပြည်သူလူထုယုံကြည်ပေးပါဗောဗျာပြည်သူလူထုကိုဖြစ်စီပေးစေခြင်း ਨੇ တကယ်ကြတော့တကယ်အဲ့လိုသာလင်ကောင်းကောင်းလုပ်မယ်ကျွန်တော်တို့ဂျပန်ဆိုတဲ့ကျွန်တော်တို့ယုံကြည်စိတ်ချရမယ်တိလေဝါဒီနေ့ဒီပြဿနာရှိတော့မယ်တိလေဝါပြဿနာရှိတော့ပဲအဲ့တော့ပူကောင်းလာအောင်လုပ်မယ်ဆိုလို့ရှိရပို့ပြီးတော့ပွင့်လင်းမင်းသားအောင်လုပ်ရင်တော့စပြင်းတာဗောအခုက information ဆိုတာဗျာမိမသိရတဲ့ခေဒါသမတစ်ခါတည်းကြဟိုဟာတော်သားဆိုအစဲခံရသေးတယ်အဲ့ဒါကျွန်တော်ပူစီပီစီပြည်သူတို့ကိုပွင့်လင်းမင်းသားကိုလုပ်ပါပြည်သူတို့အကျိုးရှိရှိပါတကယ်မှန်တကယ်ရရှိဖော်ပြတိုးတက်မှုကိုဥတည်လို့ရှိရင်တော့အစီပြုမှာပါအဓိကကတော့ပွင့်လင်းမင်းသားမှုရှိပြီးလူတို့အတွက်အကျိုးဖြစ်ထွန်းစေမဲ့ဖွံ့ဖြိုးရေးစီမံကိန်းတွေလှုပ်ဆောင်ဖို့လိုအပ်ကြောင်းကိုတန်းဝင်းကဆက်ပြောပါတယ်။အဓိကတော့ကျွန်တော်တို့တေချာပြောတဲ့ကျွန်တော်ဖော်ပြတူတက်မှုပဲ။အဲတခါကျတော့ကုမ္ပဏီတွေလာတယ်သူတို့ပြောတဲ့ဖော်ပြတူတက်မှုကျောင်းမှာပြန်စစ်စားမှာဘာတွေဖော်ပြတူတက်မှာလဲ။ဘယ်သူတွေဖော်ပြတူတက်မှာလဲ။ရည်ရှိလားရည်သူလားစီမံကိန်းတွေတကယ်အမှန်တကယ်ရောဖော်ပြတူတက်မှာလား။အဲကျွန်တော်တို့ကအဲ့ဒါတွေကိုတေချာလေးလေးလာဆက်စစ်ဖို့လိုမယ်။ပိုခက်တာတချို့တော့တင်းတင်းမှာလက်ရှိဖြစ်နေပြဿနာတွေပေါ့အစိုးရနဲ့လွတ်တော်ဖော်ပြတူတဲ့ရေလူပြောပြပြီးတော့လာတဲ့စီမံကိန်းတွေပြည်သူလူထုကလိလဆန်းစစ်ဖို့မပြောနဲ့လွတ်တော်တော်မှမတည်လိုက်တဲ့ဟာလေးတွေရှိတယ်ဗျ။အဲကျွန်တော်တို့ကကျွန်တော်တို့ဆိုဘာပိုစဉ်းစားဖို့ကောင်းလဲ။အမှန်တကယ်ဖော်ပြတူတဲ့ရလားဘယ်သူတွေနင်းနာပါလဲ။ကျွန်တော်ရဲ့ရှုထောင့်ကြည့်မဲ့ဆိုရင်ဘယ်သူတွေကလူခွင့်ရေးချုပ်ဖောက်တကယ်ခံနေရပြီလဲ။ဒါတွေတော့တည်တည်ကြကြလေးလိလဆန်းစစ်ဖို့ကောင်းလဲ။ရှေ့တရင်ဘက်မှာတော့တဝယ်ရင်နဲ့စီမံကိန်းရဲ့နောက်ဆက်တွဲဖြစ်လာမဲ့တဘာဝပတ်ဝန်းကျင်ထိခိုက်နေတာမှုအခြေအနေတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။